ပရိသတ်ကြီးရဲ့ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းတဲ့မနှုတ်ပညာအသံဝင်ချပွဲဆိုနေတဲ့တေုတ်ဆောင်မေတ္တန်နုရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မင်းသမီးကြီးမေတ္တန်နုကတော့အပြည့်ပြည့်ဆုံးတေုတ်ဆောင်ချက်တွေနဲ့အတူကြက်ရစက်ကောင်တွေမှာအပြည့်ပြည့်ဆုံးအကောင်းဆုံးတေုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ကြီးတွေရဲ့အပေးမှုကိုအခိုင်အမာပြည
ပါပေမဲ့လှနေဖို့မျက်နှာခွဲစိတ်ပြုပြင်လိုက်တဲ့အကြောင်းကိုခုလိုပြောပြလာခဲ့ပါတယ်။မင်းသမီးကြီးမိသားစုကမင်းသမီးဆိုတော့အသက်ကြီးလာလေလှနေဖို့လိုအပ်လို့မျက်ရည်ပေါ်မှာအကြံနေတယ်။အခြေတွေကိုထုတ်ပြခဲ့တဲ့ပရိသတ်မမီနေတဲ့မျက်နှာအနေထားဖြစ်တဲ့အတွက်ယန်းကြီးပြုပြင်ပြောင်းလဲလိုက်လို့မရဘူး။ကာကွယ်တဲ့အနေနဲ့ပဲမျက်နှာကိုပြုပြင်လို့ရတယ်။ နှာခေါင်းထချွန်းနာမေးတဲ့ထချွန်းနာမျိုးတော့ထပ်မလုပ်ပါဘူးဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်။